ပရိသတ်တွေကိုဝင်ရောက်ကြည့်ရှုခွင့်ပြန်လည်ခွင့်ပြုပြီးတော့မယ့်မြန်မာလိပွဲစဉ်တွေကြောင်းကိုတင်ဆက်ပေးကြပါမယ်။2023ကိုဘေးကာလကနေစတင်ပြီးပရိသတ်ဝင်ရောက်ကြည့်ရှုခွင့်ကိုခွင့်ပြုပြီးတော့ပဲပြိုင်ပွဲကိုကျင်းပနေတဲ့မြန်မာလိပွဲစဉ်တွေဟာလာမယ့်ပွဲစဉ်6ကနေစတင်ပြီးပရိသတ်တွေကိုယ်နဲ့ဝင်ရောက်ကြည့်ရှုအားပေးခွင့်ကိုပြန်လည်ခွင့်ပြုပြီးတော့မယ်လို့သိရပါတယ်။11မ
ပြိုင်ပွဲကိုပွဲစဉ်6ကနေစတင်ပြီးပရိသတ်တွေဝင်ရောက်ကြီးရှုခွင့်ပြုဖို့စီစဉ်နေတယ်လို့သိရပါတယ်မြန်မာ National League ကကိုဗစ်ကပ်ရောဂါကာလအတွင်းကျင်းပခဲ့ရတဲ့2020မြန်မာလိပြိုင်ပွဲတွေကပရိသတ်ဝင်ရောက်ကြီးရှုခွင့်ကိုခွင့်မပြုဘဲကွင်းပိုက်ပွဲစဉ်တွေအဖြစ်သာကျင်းပခဲ့ပါတယ်ဒါပြင်မနစ်ကကျင်းပခဲ့တဲ့2020မြန်မာလိပြိုင်ပွဲတုန်းကလည်းလုံခြုံရေးအနေအထားအရကွင်းပိုက်ပြိုင်ပွဲတွေကိုသာကျင်းပနိုင်ခဲ့ပါတယ်ဖေဖော်ဝါရီလ22ရက်နေ့ကနေစတင်ပြီးကျင်းပခဲ့တဲ့2023မြန်မာလိပြိုင်ပွဲမှာတော့ပြီးခဲ့တဲ့ပွဲစဉ်3ရက်ပွဲစဉ်တွေရှင်ပြိုင်ကစားပြီးတဲ့အချိန်ထိပရိသတ်တွေဝင်ရောက်ကြီးစုအားပေးမှုကိုခွင့်ပြုထားခြင်းမရှိသေးပေမဲ့ပြိုင်ပွဲဝင်အသင်းတွေရဲ့ fan ပရိသတ်တွေနဲ့အသင်းရဲ့မိသားစုဝင်တွေကိုတော့ဝင်ရောက်ကြီးစုခွင့်ပြုထားတယ်လို့သိရပါတယ်ဒီနှစ်ရာသီကပြီးခဲ့တဲ့ပြိုင်ပွဲတွေထက်ပြိုင်ဆန်မှုကပုံမပြင်းထန်တာကြောင့်ပရိသတ်တွေရဲ့အားပေးမှုကလည်းအရင်နှစ်တွေကတည်းကပုံမမြင့်တက်ခဲ့ပါတယ်ဒါပြင်ပရိသတ်တွေကကွင်းထဲလာပြီးဝင်ရောက်ကြီးစုအားပေးဖို့အတွက်စက်ဝင်စားမှုတွေရှိလာသလိုပြိုင်ပွဲဝင်အသင်းတွေရဲ့ပြိသက်တွေကပါတောင်းဆိုလာမှုတွေရှိလာကြအခုလိုပြန်လဲခွင့်ပြုပေးဖို့အစည်းအဝေးမှာတင်ပြခဲ့ပြီးအစည်းအဝေးရဲ့ဆုံးဖြတ်ချက်တိုင်းလက်ခံခဲ့ကြတဲ့အတွက်လာမယ့်ပွဲစဉ်ချက်ကနေစတင်ပြီးပြိသက်တွေကိုပြန်လဲခွင့်ပြုပေးလိုက်တာပါလို့မြန်မာလီရဲ့တာဝန်ရှိသူတယောက်ကပြောပါတယ်မြန်မာလီပွဲစဉ်ချက်ကနေစတင်ပြီးပြိသက်တွေကွင်းထဲဝင်ရောက်ပြီးကြီးစုအားကိုးခွင့်ပေးတာနဲ့ပတ်သက်ပြီးပြိသက်တို့ကတော့အခုတော့ပြိသက်တွေကိုပြန်လဲကြီးစုခွင့်ပြုလိုက်တာကိုအယံဝမ်းသာမိပါတယ်ဒီနှစ်ပြိုင်ပွဲကပြိုင်ဆိုင်မှုပြင်းထန်လွန်းလို့ကွင်းထဲလာရောက်အားပေးခြင်းခဲ့တာပါအခုတော့စိတ်ကူးတွေတကယ်ဖြစ်လာတော့မှမဟုတ်ဝမ်းသာပါတယ်လို့ပြောပါတယ်လက်ရှိကျင်းပနေတဲ့2023မြန်မာလိပြိုင်ပွဲကိုမလ9ရက်နေ့ကနေ18ရက်နေ့ထိကျင်းပမယ်ပွဲစဉ်ကပြီးဆုံးတဲ့အချိန်ထိပြိသက်တွေကိုခွင့်ပြုအောင်မှမဟုတ်ပဲမေလ25ရက်နေ့မှာပြန်လဲကျင်းပမယ်ပွဲစဉ်6မှာသာပြိသက်တွေကိုဝင်ရောက်ခွင့်ပြုသွားမှာဖြစ်တယ်လို့သိရပါတယ်2023မြန်မာလိကမြမ၄ဆင့်တင်းကြီးရဲ့နိုင်ငံတကာခြေစမ်းပွဲပြင်စီကိန်းပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်မဲ့မြမ U23 အသင်းရဲ့ပြင်ဆင်မှုအတွက်တလာခွဲခန့်ရန်နာသွားမှာဖြစ်တယ်လို့သိရပါတယ်အခုတင်ဆက်ပေးခဲ့တာကတော့ပြိသက်တွေကိုဝင်ရောက်ကြီးစုခွင့်ပြုပေးတော့မယ်မြမလိရဲ့ပွဲစဉ်တွေအကြောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကြီးစုအပရိတ်အတွက်အားလုံးကိုကျေးဇူးတင်ပါတယ်